မင်္ဂလာပါဒုက္ခချန်နယ်မှာကြိုဆိုပါရစေကျွန်တော်တို့ရဲ့ချန်နယ်ဟာစိတ်ဝင်စားစရာပြည်တွင်းနဲ့နိုင်ငံတကာသတင်းဆောင်မများကိုနေ့စဉ်တင်ဆက်ပေးမှာပေါ့စိတ်ဝင်စားတဲ့ဆိုရင် subscribe လေးနဲ့ပြီးဘေးနားကခေါင်းလောင်းလေးကိုတီးခဲ့ပေးပါဦးခင်ဗျာမင်းအောင်နိုင်ရဲ့အာနာတီမြေကြီးလမ်းကိုမျက်လုံးစုံမိတ်ရွေးချယ်ခြင်းကြောင့်အငိမ့်စားစစ်ဗိုလ်ချုပ်တွေကြားစိုးရိမ်ကြောက်လန့်မှုတွေဖြစ်ပေါ်နေပြီဆိုတဲ့သတင်းနဲ့အတူနောက်ဆုံးရရှိထားသောသတင်းများကိုတင်ဆက်ပေးပါမယ် ဖရူဆိုလူသက်ပွဲလိုဘယ်သူကမှခွင့်လွှတ်လို့မရတဲ့တပ်ဖြတ်မှုတွေနဲ့ပြည်သူကိုအပြင်းထန်ဆုံးကြောက်တရားပေးဖို့သာလှုပ်ဆောင်နေမှုဟာသူ့အာဏာတည်မြဲရေးတစ်ခုတည်းကိုသာမျက်လုံးစုံမိတ်ရွေးချယ်ခြင်းဖြစ်ကြောင်း ICC လိုနိုင်ငံတကာတရားရုံးမှာတရားစွဲခံရတော့မယ့်အခြေအနေဟာခွင့်လွှတ်ချေအေးချင်းစကားလုံးမရှိတော့ဘူးလို့နိုင်ငံတကာအတိုင်းဝန်ကပြောဆိုလိုက်ခြင်းဖြစ်ကြောင်းမင်းအွန်လိုင်းကြာရှုံးခြင်းဟာကြွယ်ကူရေးပါဆိုသလိုပြီးခိုင်ဖြိုးခေါင်းဆောင်တွေနဲ့အငိမ့်စားစစ်ဗိုလ်ချုပ်တွေကိုပါရိုက်ခတ်မှုကြီးနိုင်တာကြောင့်စိုးရိမ်ကြောက်လန့်နေကြခြင်းဖြစ်ကြောင်းသိရပါတယ် သူတို့အားလုံးမှာအာဏာနဲ့တိုက်တူးပြီးရထားတဲ့စီးစိမ်ဥစ္စာတွေရှိတယ်။မင်းအွန်လိုင်းပြေးရပြီဆိုသူတို့အငိမ့်စားဗိုလ်ချုပ်တွေရဲ့ဖမ်းမခံရတော့သူတို့စီးစိမ်ဥစ္စာတွေအသိမ်းခံရမလားဆိုပြီးတွေးပူနေကြပြီလို့သူကပြောပါတယ်။မင်းအွန်လိုင်းရဲ့အဆုံးစွန်လုပ်ရက်တွေဟာစစ်အာဏာရှင်အတိုင်းဝိုင်းကိုပြည်သူဝက်ခွဲလွှတ်လို့မရအောင်တွန်းပို့နေတာကြောင့်အငိမ့်စားစစ်ဗိုလ်ချုပ်တွေကြားသဘောမတူကြ
တချို့ကတော့မယောင်နိုင်ကိုလက်မခံပေမဲ့ပြည်သူအပေါ်လဲစေရနာရှိတာမဟုတ်ဘူးသူတို့စိုးရိမ်တာကမယောင်နိုင်ကြောင့်သူတို့ဒုက္ခရောက်မှာကိုပါလို့သူကပြောပါတယ်ပြည်သူပဲရဲချင်တဲ့အငိမ့်စားဘုံချုပ်တွေဟာသူတို့မိသားစုနဲ့စီစဉ်ကိုမယောင်နိုင်တိန်းကိုဒုက္ခပေးမှဆိုလို့မရရဲကြပါဘူးလို့သူကဆက်ပြောပါတယ်ဂျမန်လေးကထွက်ပေါ်ခဲ့တယ် ICC ကပေးပို့လာတဲ့အကြောင်းကြားစာကိုလက်ခံခြင်းမပြုဘူးပြည်တော်စုတရားလွတ်တော်ချုပ်ရဲ့လျှို့ဝှက်ညွန်ကြားစာအွန်လိုင်းပေါ်ပြန့်နှံ့ပြီးနောက်အငိမ့်စားဘုံချုပ်တွေကြားမယောင်နိုင်အရေးနှိမ့်တော့မယ်ဆိုတဲ့အသည့်ပိုခိုင်မာလာတယ်လို့သိရပါတယ် PDF ဂန်ကောဘက်တလီယွန်ကတိုက်လို့စစ်သားလေးဦးထံမှနေတည်ဆုံးအများပြားဒဏ်ရာရဆိုတဲ့တဲ့မှာဂန်ကောကလေးကလန်း9လောင်းပြိုင်အနီးမနေ့စင်နာရီခွဲကန့်အချိန်ကား၈စီးဖြင့်ထွက်လာတဲ့စစ်ခွေးတွေကို PDF ဂန်ကောတရင်တက်မှာဘိုးကုံမန်ဦးဆောင်နဲ့တက်စိမ့်မှာပရိသာမိုင်းကားမိုင်တူမီပြောင်းကြီးများဖြင့်မိုင်းခွဲပေါ်တိုက်ခိုက်ခဲ့ပြီးစစ်ခွေးအနည်းဆုံး၄ယောက်သေဆုံးကဆဲဥထက်မင်းရဲ့ပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်စစ်ခွေးများဘက်မှလက်နက်ကြီးများဖြင့်ပြန်လည်ပစ်ခတ်ပေမယ့်အထိခိုက်မရှိဘဲအောင်မြင်စွာဆုတ်ခွာနိုင်ခဲ့ကြောင်းသတင်းထုတ်ပြန်ထားပါတယ်စစ်ခွေးများဘက်မှပြည်သူများနေထိုင်တဲ့ရွာတဲ့လက်နက်ကြီးများဖြင့်ပစ်ခတ်ခဲ့လို့လူနေအိမ်များပေါ်သို့လက်နက်ကြီးကြီးကျရောက်ကကိုင်းဆောင်တဲ့တူမျက်နှာသို့ကြီးစံထိမှန်ခဲ့ပြီးစိုးရိမ်ရတဲ့အခြေအနေမရှိတော့ဘူးလို့ပြောပါတယ်အဆုံးထိနားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ပြည့်တဲ့များအားလုံးဘေးရန်ကင်းကွာကျန်းမာချမ်းသာကြပါစေ